အားလုံးပဲမင်္ဂလာပါရှင် Glory English Language Academy ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာအချိန်ကိုအင်္ဂလိပ်လိုဘယ်လိုမေးမယ်ပြောမယ်ဆိုတဲ့အကြောင်းကိုဒီ channel နဲ့အတူလေ့လာကြည့်ကြမယ်အရင်ဆုံးနိုင်ပုံလေးကိုကြည့်ရအောင် to ကနီးလို့ပြောမယ်ဆိုဘေဘဲချင်းဘက်က to နဲ့ပြောရပြီ to ပြီလို့ပြောမယ်ဆိုညာဘက်ချင်းဘက်က pass နဲ့ပြောရတယ်2နာရီထိုးတယ်3နာရီထိုးတယ်လို့ပြောမယ်ဆို is 2 o'clock is 3 o'clock စသဖြင့်ပြောလို့ရတယ်အချိန်ကိုပြောတဲ့အခါ is နဲ့စပြောရပြီမိနစ်ကိုအရှေ့မှာနာရီကိုအနောက်မှာထားပြီးတော့ပြောရတယ်ဥပမာအဖြစ်3နာရီထိုးပြီးလို့5မိနစ်ဆို it's 5 past 3 3နာရီထိုးပြီးလို့10မိနစ်ဆို it's 10 past 3 3နာရီထိုးပြီးလို့15မိနစ်ဆို it's quarter past 3 3နာရီထိုးပြီးလို့20မိနစ်ဆို it's 20 past 3 3နာရီထိုးပြီးလို့25မိနစ်ဆို it's 25 past 3 3နာရီခွဲလို့ပြောမယ်ဆို it's half past 3 4နာရီထိုးဖို့25မိနစ်အလိုလို့ပြောမယ်ဆို it's 25 to 4 4နာရီထိုးဖို့20မိနစ်အလိုဆို it's 20 to 4 4နာရီထိုးဖို့15မိနစ်အလိုဆို it's quarter to 4 4နာရီထိုးဖို့10မိနစ်အလိုဆို is 10 to 4 4နာရီထိုးဖို့5မိနစ်အလိုဆို is 5 to 4တစ်ဆက်တည်းမှာပဲအချိန်ကိုပြောတဲ့အခါမှာသုံးတယ် AM နဲ့ PM အသုံးအနှုန်းလေးတွေကိုဆက်ပြီးတော့လေ့လာကြည့်ရအောင် AM နဲ့ PM က Latin ဘာသာစကားနဲ့ဆင်းသက်လာတာဖြစ်တယ် AM က anti-meridian ရဲ့အတူကောက်စလုံးဖြစ်ပြီးနံနက်ပိုင်းအချိန်ကိုပြောတဲ့အခါမှာသုံးတယ် PM က post-meridian စလုံးရဲ့အတူကောက်စလုံးဖြစ်ပြီးမွန်လေးချိန်ကိုပြောတဲ့အခါမှာသုံးတယ် for example 9 AM or 9 AM AM နဲ့ PM တို့က numerical ကိန်းဂဏန်းတွေနဲ့ပဲတွေ့သုံးတယ်9 AM တို့10 PM o'clock တို့တွေ့မသုံးရဘူးအချိန်ကိုအင်္ဂလိပ်လိုပြောတတ်တော့ပြီဆိုအင်္ဂလိပ်လိုဘယ်လိုမေးမလဲမေးခွန်းလေးတွေကိုဆက်ပြီးတော့လေ့လာကြည့်ရအောင်Number 1, what time is it? Number 2, what's the time? Do you have the time? Do you know what time is it? Could you tell me the time, please? Have you got the right time? What time do you make it? Let's move on to exercise. Match the times 1 to 6 to the photo A to F. အချိန်တွေနဲ့photos A to F နဲ့တွဲပေးရမယ် Number 1 4 o'clock 4နာရီထိုးတဲ့ပုံကိုရှာကြည့်တော့ Picture C Number 2 10 past 8 8နာရီထိုးပြီးလို့10မိနစ်ဆို Picture B 10:15 or quarter past 10 10နာရီထိုးပြီးလို့15မိနစ်ဆို Picture E 1:30 or half past 1တနာရီခွဲဆို Picture D 7:45 or quarter to 8 9နာရီ45မိနစ်သို့မဟုတ်8နာရီထိုးဖို့15မိနစ်ဆို Picture A 5 to 6 6နာရီထိုးဖို့5မိနစ်ဆို Picture F Let's move on to speaking lesson Look at the clocks Student A asks the time and student B answer. နာရီတွေကိုကြည့်ပြီးတော့ student A ကမေးခွန်းမေးမယ် student B ကဖြေပေးရမယ် A ကမေးမယ် What's the time in number 1? It's 5 o'clock. What's the time in number 2? It's 10 to 12. What's the time in number 3? It's quarter to 8. What's the time in number 4? Is 25 past 1. Look at the clocks. Student B asks the time and student A answer. ဒီတစ်ခါမှာတော့ student B ကမေးခွန်းမေးမယ် student A ကအဖြေလေးဖြေပေးရမယ် B What's the time in number 5? It's half past 9. What's the time in number 6? It's 20 past 3. What's the time in number 7? It's quarter past 10. What's the time in number 8?
is 25 to 2. ဒီဗီဒီယို lesson လေးကိုလေ့လာပြီးတော့အချိန်ကိုအင်္ဂလိပ်လိုမေးတတ်ပြောတတ်ပြီးပြီလို့ယုံကြည်ပါတယ်. Thank you for watching. Bye bye.